မင်္ဂလာပါ ZEE အစီအစဉ်မှပြန်လည်ကြိုဆိုပါရစေ။ဒီတစ်ခေါက်တော့ music အကြောင်းအရာမဟုတ်ဘဲတခြားဗဟုသုတဖြစ်နိုင်တဲ့အကြောင်းအရာလေးတစ်ခုနဲ့တင်ဆက်သွားမှာဖြစ်ပါတယ်။ကားဆရာတယောက်စီကနေပြီးတော့ရခဲ့တဲ့သင်ခန်းစာလေးတစ်ခုကိုကျွန်တော်ပြန်ပြီးတော့ sharing လုပ်မှာဖြစ်ပါတယ်။ကျွန်တော်ကစာဝိနေနဲ့ပတ်သက်ပြီးတော့အလုပ်တစ်ခုဝန်ထမ်းအနေနဲ့ကျွန်တော်လုပ်ခဲ့ပါတယ်။အဲ့ဒီကာလမှာဖြတ်တန်းခဲ့ရတဲ့အရာလေးတခုပေါ့နော်အဲ့ဒါလေးအကြောင်းကိုကျွန်တော်ပြောမှာဖြစ်ပါတယ်လွန်ခဲ့တဲ့6နှစ်9နှစ်ကျော်လောက်ကပေါ့နော်နှစ်ကိုတော့တေချာမမှတ်မိတော့ပါဘူးကိစ္စလေးတခုနဲ့ကားဆရာတယောက်နဲ့ကျွန်တော်ခရီးမဟုတ်တဲ့ရန်ကုန်မြို့ရင်းကိစ္စလေးတခုလုပ်ပါတယ်ဒီလိုပါကျွန်တော်ရဲ့တငယ်ချင်းကလည်းအကူလိုနေတဲ့တငယ်ချင်းတယောက်ကလည်းသူကနေပြီးတော့มาပါသူ့ရဲ့ကိစ္စနဲ့ပတ်သက်ပြီးရန်ကုန်မှာလှုပ်ရှားလေးတခုရှိပါတယ်လို့ဆရာရှိတဲ့အခါမှာကျွန်တော်ဌာနပေါ့နော်ဌာနတူရတဲ့အတွက်ကြောင့်သူကဟိုကနေပြီးတော့ကိစ္စလေးတစ်ခုအတွက်ကားတောင်းရပါတယ်ကားတောင်းတဲ့အခါမှာဌာနဆိုင်ရာနေပြီးတော့ကျွန်တော်ကားလေးပေးပြီးကားပေးပြီးတော့ကျွန်တော်သူကိုစားတချို့ကိစ္စလေးတွေကိုကျွန်တော်ရန်ကုန်မှာလိုက်လုပ်ပေးရတယ်ပေါ့နော်အဲ့တော့မနက်စောစောလေးကကားတောင်းပြီးတော့ကျွန်တော်9:00 10:00 လောက်မှာအဲရန်ကုန်မြို့မှာရှိတဲ့တချို့နေရာတွေကိုသွားပြီးတော့အဲသူဒီဌာနဆိုင်ရာကိစ္စတစ်ခုကိုကျွန်တော်သွားလုပ်ရပါတယ်လုပ်ပြီးတော့နေ့လေလောက်မှာကျွန်တော်တို့ကိစ္စပြက်ပြီးတော့နေ့လေ3နာရီတော်လောက်မှာကိစ္စပြီးတော့ပြန်နေပေါ့နော်ကားဆရာနဲ့ကျွန်တော်လည်းပြန်လာတဲ့အချိန်မှာကားဆရာရှိကိုသူ့ရာရှိစရာဖုန်းဝင်လာတယ်ဝင်လာတော့ကားဆရာထူလိုက်တယ်ပေါ့နော်ထူလိုက်တယ်ထူလိုက်ပြီးတော့ဆရာဘာဖြစ်လဲညာဖြစ်တယ်ပေါ့နော်ပြောနေတယ်ကျွန်တော်ကြားနေရပါတယ်အဲ့ဒီအချိန်မှာခင်ဗျားတော်တော်ညံ့တာပဲကားမောင်းတော့ဘလောက်နှိနှုံးနဲ့မောင်းနေလေလောက်ကိစ္စပြီးတဲ့ဟာပြီးတာနဲ့ခင်ဗျာဒီကားပြန်အပ်ဖို့အတွက်မောင်းတဲ့အချိန်ကဒီလောက်ကြာလာပါဗောနော်အဲ့လိုပြောတဲ့နေကျွန်တော်တသက်သက်လေးကြားနေရတာဗောနော်တခြားလည်းပြောရရှိရပါဗောနော်အဲ့ဒီအချိန်မှာကားဆရာကဘာပြန်ပြောလဲဆိုတော့ဟိုကားလမ်းနေပိတ်နေဆရာကလည်းကျွန်တော်လည်းမောင်းနေတာပဲဗောနော်ဟာဒီတဲ့ speed တင်ပြီးမောင်းလို့ရှိရင်တခြားပြဿနာရှိလာနိုင်တယ်ဗောနော်အဲ့တော့ကျွန်တော်ထိမ်းမောင်းနေတာမြန်မြန်လောက်သွားပါညာဆိုဟိုဘက်ကနေစူတာတွေပါကြားလဲရတယ်ဗောနော်အဲ့ဒီမှာသူပုံစံကြည့်ရတယ်နဲ့စိတ်လည်းတို့သွားပုံရပါတယ်။အဲ့ဒါနဲ့ကျွန်တော်ကမေးလိုက်ပါတယ်ကားဆရာ။အဲ့ဒီမှမရှိအောင်ပဲမောင်းပါဗျာလို့ဟိုဒီရလည်းဒီရပေါ့နော်ဒီရလက္ခဏာပေါ့နော်။ကျွန်တော်လည်းစိတ်မကောင်းပါဘူးပေါ့နော်။အဲ့တော့ကျွန်တော်ကိုလိုက်ပို့သူကအလုပ်ပြီးလို့ရှိရင်ကျွန်တော်ကိုလိုက်ပို့အောင်ပဲဗျာ။အိမ်ကိုလိုက်ပို့ပြီးမှသူကကားပြန်သွားပြီးတော့အဲ့ဒီနေရာမှာထားရမှာပေါ့နော်။အဲ့တော့ကျွန်တော်ပြောလိုက်ပါတယ်ကျွန်တော်လိုက်မပို့နေတော့ခင်ဗျားထားမယ့်နေရာနဲ့ကျွန်တော်နဲ့ကနီးပါတယ်ပေါ့နော်။အဲ့တော့ကျွန်တော်အဲ့လမ်းစုံမှာပဲကျွန်တော်ဆင်းပြီးသွားပါမယ်ပေါ့နော်။ဆိုတော့အဲ့လမ်းစုံအထိတော့ကျွန်တော်တို့ကမရောက်ကြသေးဘူး။အဲ့မှာကားဆရာကကျွန်တော်ပြောပါရပါရဲ့ရပါရဲ့ဗျာတဲ့ကျွန်တော်လိုက်ပို့ပါမယ်တဲ့ဒါကျွန်တော်ရတာပါမှာတဲ့ဟောခင်ဗျားဟိုမှာရှင်းစရာကြီးများတယ်ဒီဗျာလို့ပြောကြပြဿနာတက်နေတယ်ဒီလိုပါဗျာတဲ့အရာရှိဆိုတော့ဒီလိုပဲပြောသင့်ပြောလိုက်တာပြောမှာဟုတ်ပါဘူးဒီမှာကားလမ်းမှာဖြစ်နေတဲ့ကိစ္စကြီးကတော့သူပဲသိပါမလဲဒါပေမဲ့သူ့ပုံစံနဲ့နည်းနည်းလေးတော့စိတ်တူွားပဲနည်းနည်းလေးတော့ speed လေးနည်းနည်းတင်လာတယ်လို့ထင်တယ်ဗျာဒါပေမဲ့လည်းဟို brake ကြီးအုပ်နေရတာပေါ့ဗျာရန်ကုန်မြို့ထဲမှာကားကျက်တာဟုတ်ဆိုတော့အဲ့အချိန်မှာကျွန်တော်ပြောရဲအဖြေပဲသွားပါဗျာလို့ကျွန်တော်လိုက်မပို့နေတော့အစဉ်ပြေတဲ့နေရာမှာကျွန်တော်ဆင်းလိုက်မယ်ကျွန်တော်ညည်းရနေရာလေးမှာဆင်းလိုက်မယ်ဆိုအဲ့အချိန်မှာသူပြောလိုက်တဲ့စကားတစ်ခုရှိပါတယ်အဲ့ဒါကျွန်တော်အတွက်ဒီနေ့အထိမှတ်ရနေသေးပါသူကဘာပြောလဲဆိုတော့ကျွန်တော်တို့ဝန်ထမ်းဘဝကနွားဘဝနဲ့တူပါတယ်ဗျာဟာဘလို့လဲဗျာလို့ပြောပါအောင်လို့ဆိုအရာရှိတွေကတော့နွားပိုင်ရှင်တွေပေါ့ဗျာကျွန်တော်တို့ရုံးနိုင်ကြိုင်နိုင်တဲ့အချိန်မှာနွားလေးကရုံးကန်ပြီးတော့ boss အတွက်အလုပ်လုပ်ပေးနေရပါတော့အဲ့ချိန်မှာတော့နွားလေးကိုသူ့ရဲ့ boss ကနေပြီးတော့အာဖေသားကြီးယုံလိုက်စမ်းကွာဘာညာဆိုနွားလေးကလည်းအာသူ့စသူ့ရဲ့boss ကပြောတဲ့ဟာကြောင့်စအစားလေးစားလိုက်အာယုံလိုက်ကန်လိုက်လှုပ်လိုက်ကန်လိုက်ပေါ့နော်အဲအဲ့ဒီအချိန်ကြော်လာလို့အင်အားချိနေလာပြီးနွားလေးကလည်းမယုံနိုင်မကန်နိုင်တော့ဘူးဆိုအမင်းတော်တော်ညံ့တာပဲကွာမင်းနောက်တစ်ခေါက်ဝယ်လိုက်မယ်တော့သေးလိုက်တော့ဆိုပြီးတော့နွားကိုတက်ပြီးတော့သူစားလိုက်အဲ့တော့နွားပိုင်ရှင်ကနွားရဲ့ငယ်ဘဝမှာသူ့ရဲ့လှုပ်အားတွေနဲ့စီးပွားတက်လာတယ်နော်ပတ်စံရှာတာအောင်နေတယ်ပေါ့နော်အော်နွားကြီးကအသက်ကြီးသွားတော့သုံးမရတော့လေသက်စားပြီးတော့သူကအင်အားပြေသွားသွားတယ်ပေါ့နော်နွားကတော့ဘာမှမရဘူးပေါ့နော်ကျွန်တော်တို့ဝန်ထမ်းနေဆိုတာလည်းဒီလိုပါပဲငယ်တုန်းအချိန်မှာတော့ကြိုးစားပန်းစားလှုပ်လိုက်ကန်လိုက်တာပေါ့နော်အခုကျွန်တော်ပင်စင်ယူကနီးပါပြီရာတဲ့ပြောတယ်အဲ့တော့ကျွန်တော်အသုံးမဝင်တော့ဘူးပေါ့နော်နောက်တစ်ဒီလေးရှိလာတယ်ဆိုတော့နည်းနည်းတော့ဒီလိုပဲပြောမှာဆိုပါဘောเนาะကျွန်တော်အတွက်ကတော့အရေးထူနေပါပြီဟာတဲ့
အဲ့တော့ကျွန်တော်တို့ဝန်ထမ်းဘဝဘလို့လဲဆိုတဲ့ဟာကိုအဲ့ဒီအချိန်မှာသူပြောတဲ့အချိန်ကျမှဒီသင်ခန်းစာလေးရတာပေါ့နော်။နောက်ဝန်ထမ်းဖြစ်မဲ့လူငယ်တွေနဲ့နောက်အနာဂတ်လူငယ်တွေအတွက်ကျွန်တော်ကဒီဆောင်းပါးလေးနဲ့ sharing လုပ်လိုက်ပါတယ်။ကျွန်တော်ရဲ့အမှုပညာအကြောင်းတွေကြီးပဲပြောနေရဆိုလို့ရှိရင်ဒီအစီအစဉ်လေးမှာအမှုပညာအကြောင်းတွေကြီးပဲထပ်နေရောနောက်တခြားအကြောင်းနေရာလေးပြောခြင်းလို့ကျွန်တော်တယောက်တည်းဒီဟာလေးကိုမခံစားဘဲနဲ့နောက်လူငယ်တွေအတွက်မျှဝေခံစား sharing လုပ်ခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်ရဲ့အစီအစဉ်လေးကိုတော့စိတ်မကောင်းစရာကားဆရာကြီးဆရာနေရတဲ့သင်ခန်းစာလေးကို sharing လုပ်လိုက်ပါတယ်။အဲ့တော့နားဆင်ပြီးသူအားလုံးကိုကျေးဇူးတင်ပါတယ်။နောက်စီစဉ်လေးတွေကိုလည်းခံစားနားဆင်ပြကြပါအောင်လို့တောင်းဆိုလိုပါတယ်။ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးလုပ်ပြီးတော့ဒီစီစဉ်လေးကိုနှစ်သက်တယ်ဆိုလို့ရှိရင်လည်းလွတ်လပ်စွာ sharing လုပ်နိုင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။